ဒီနေ့မှာတော့ကြာစံချက်နဲ့ကြက်သားတုပ်လေးချက်စားမယ်ကြက်သားအသားရဲ့အရိုးရည်ကိုပြုတ်ပါမယ်စားနေငယ်ထည့်မယ်ဟင်းခတ်မုတ်ထည့်မယ်ငမ်းပြားရည်ညုတ်ကောင်းထည့်မယ်စီတက်ဖို့အတွက်ကြက်တုံနီကြက်တုံပြူချင်းကိုပပလှီးထားပါမယ်ပြီးရင်တော့ကျိတ်ဆက်တဲ့ထည့်ကြိတ်ပါမယ်ကြက်သားဖြုတ်ထားတဲ့အထဲကအပြစ်အချွဲတွေကိုဖယ်ပေးပါမယ်ကြက်သားကိုအသားနွယ်ထားပေးမယ်စီတက်ဖို့အတွက်စီထည့်မယ်ကျိတ်ထားတဲ့ကြက်တုံနီကြက်တုံပြူချင်းထည့်မယ်နနွဲမုံရဲ့အယောင်ပင်မုံရဲ့ထည့်ပြီးစီတက်ပေးပါမယ်ငယ်ကောင်းလေးထည့်မယ်အနံလေးမွေးလာရင်တော့နှွင်ထားတဲ့ကြက်သားလေးတွေထည့်မယ်ပြီးရင်တော့ကြက်ရိုးနဲ့ကြက်ပြုတ်ရည်ထည့်ပါရေကိုတော့လူသလောက်ထပ်ထည့်ပါအရသာအတွက်ငမ်းပြားရည်ထည့်မယ်ဟင်းခတ်မုတ်ထည့်မယ် ပ
ကြားနည်းနည်းထည့်မယ်စားလည်းနည်းနည်းထည့်မယ်ပြီးရင်တော့ရေစိမ်ထားတဲ့ပဲကြောက်ထည့်ပါမယ်မှုကြောက်လေးတွေထည့်မယ်ငဖဲကြောထည့်မယ်ငုံလေးတွေထည့်လိုက်မယ်ရေစိမ်ထားတဲ့အသားတူကိုရေညှစ်ပြီးထည့်ပါမယ်ရေစိမ်ထားတဲ့ပဲကြကန်လေးတွေထည့်ပြီးလိုက်ပါမယ်အနံမွေးအောင်လို့နနံပင်လေးထည့်မယ်အခုဆိုရင်တော့ရတာရှိလာတဲ့ဂျာလန်ချက်လေးရပါပြီကြက်သားတုပ်ဖို့အတွက်ကြက်သွန်နီပပလီပြီးထည့်မယ်ခရမ်းကျင်နီကိုပပလီပြီးထည့်မယ်နနံပင်ပပလီပြီးထည့်မယ်ကျက်သွန်မိတ်ကိုအနေတော်လေးတွေလီးပြီးထည့်ပါမယ်ငရုတ်သီးတောင်းတွေကိုပပလီးထည့်မယ်တံမြာဒီကိုရေလေးရှမ်းအောင်လှိမ့်ပေးပါပြီးရင်အရေလေးညှစ်ထည့်မယ်ကျွန်တော်ကတော့တံမြာခွန်လေးပါထည့်တော့ရတာပိုကြိုက်ပါတယ်ထောင်းထားတဲ့မြေပဲထည့်မယ်ငမ်းပြားရည်ထည့်မယ်အချိုရတာအတွက်တကြားနည်းနည်းထည့်မယ်ဟင်းခတ်မှုတ်ထည့်မယ်ကျက်သွန်မြူစီချက်လေးထည့်ပြီးမယ်ပြီးရင်တော့နှံ့အောင်နေပြီပါ
ဒါဆိုရင်တော့ challenge လေးနဲ့တွဲစားဖို့အတွက်စက်သားတော့ရပါပြီခင်ဗျာ